အားလုံးပဲမင်္ဂလာပါဒီ lecture မှာတော့ကျွန်တော်Thesaurus နဲ့ check accessibility ပေါ့နော်accessibility ပြီးရင်insight and language ပေါ့နော်ပြီးတဲ့လောက်ပြောပြပေးတော့မယ်ဆိုတော့ PowerPoint file ကိုတစ်ချက်ဖွင့်ရအောင်ဆိုတော့ review တဲ့ဘာတွေကျန်လဲဆိုတော့ Thesaurus ဆိုတာဘာလဲဆိုတော့ကျွန်တော်ခုလောက်ဒီကောင်ကိုကျွန်တော်ခုလောက် select လုပ်ကြည့်လိုက်မယ် select လုပ်ပြီးတော့ Thesaurus ဆိုတာပုံမှန်အနေထားဆိုရင်တော့မိန်လေးဖြစ်သွားတယ်ပေါ့နော်မိန်လေးဖြစ်နေပါတယ်ကျွန်တော်တစ်ခုကို select လုပ်မှသာတယ်ဆိုတော့ထင်းထင်းလေးပေါ်လာတယ်ပေါ့နော်ထင်းထင်းလေးပေါ်လာပါတယ်ဒီကောင် Thesaurus ကိုနှိပ်မယ်ဆိုရင်ဘာတွေတွေ့ရလဲ complete ဆိုတဲ့ one နဲ့ 2 တဲ့စာသားတွေကိုသူကပြပေးပါတယ် archive fulfill realize တဲ့အမှာperfected အမျိုးလေးတွေတွေ့ရတယ်ပေါ့နော်ကို presentation တစ်ခုရေးမယ်ဆိုရင်အသုံးဝင်ပါတယ်ဒီ Thesaurus ဆိုတာတွေကမဖြစ်လဲဆိုတော့ကို meaning သိတဲ့အရာလေးနဲ့ရေးတယ်တူတဲ့အရာလေးတွေကိုသူကဒီ file လုပ်ပေးရပါတော့ Thesaurus ဆိုတဲ့နေရာလေးနဲ့ဆိုတော့အလုံးဝအဆင်ပြေပါတယ်simple စာကြောင်းလေးတွေကိုကျွန်တော်တို့ရေးမယ်ဆိုရင်လည်းအဆင်ပြေပြေရေးလို့ရတယ်ပေါ့နော်ကိုသိထားတာအင်္ဂလိပ်စာအရန်ရိုးရှင်းတဲ့အင်္ဂလိပ်စာသားလေးတွေကိုကျွန်တော်တို့နည်းနည်းအတိတ်ပဲတမျိုးလေးဖြစ်သွားမှာတမျိုးလေးဖြစ်သွားဆိုတော့ဒီကိုမသိတဲ့ meaning တွေတောင်မှအဲ့လိုထည့်ပြီးတော့လုံးအဆင်ပြေပေါ့နော်အဲ့တော့ offer ဆိုတဲ့ဟာလေးကိုနှိပ်ကြည့်လိုက်မယ်အဲ့လိုလုပ်မယ်ဆိုရင်ကျွန်တော်တို့ဒီမှာထပ်ပြီးတော့မပေါ်လာဘူးဒါဆိုရင် x ကိုနှိပ်ပြီးတော့ Thesaurus ဆိုတဲ့ဟာလေးကိုနှိပ်လိုက်ပါဒါဆိုရင် offer နဲ့တူတဲ့ proposal suggestion bid ပေါ့နော်အများကြီးတွေ့ရမှာဖြစ်ပါတယ်ဆိုတော့နောက်ပွဲမှာကျွန်တော်တို့ဒီ Microsoft ပါလဲဆိုတော့ dictionary တခုရှိတယ်ပေါ့နော်အဲ့ဒီ dictionary ကနေသူကအလုပ်ပေးပါတယ်ဆိုတော့ outlining drawing လုပ်ချင်ဒီကောင်လေးကို select လုပ်ပြီး Thesaurus ကိုနှိပ်အဲ့လိုရတယ်ပေါ့နော်ဆိုတော့ drawing နေရာမှာ penciling ဆိုပြီးတော့polling ကတော့တိတ်အဆင်မပြေဘူးဒီ penciling တို့အဲ့လိုလေးတွေပြောင်းလို့ရတယ်ပေါ့နော်illustration တို့ diagram တို့အဲ့လိုပြောင်းလို့ပြီးတော့တုံးလေးတွေသုံးလို့ရတယ်ပြီးတော့နောက်တစ်ခုကဘာလဲဆိုတော့ check accessibility ပါ accessibility ထဲက check ဆိုတာရှိပါတယ်ကျွန်တော်ဒါလေးကိုပေးလိုက်မယ်ဒီကောင်လေးကဘာလေးလဲဆိုတော့ဒီ Microsoft 2016နဲ့အနောက်ပိုင်းမှာပါလာတယ်ပေါ့နော်13မှာမပါသေးပါဘူးဆိုတော့ check accessibility ကိုနှိပ်ကြည့်လိုက်မယ်သူကဘာတွေကိုလုပ်ပေးလဲဆိုတော့ accessibility မှာဒီမှာ aspect ratio result တဲ့သူကအရန်ကိုကောင်းဝင်တဲ့ဒီ function လေးပါဘာလဲဆိုတော့သူက error ကို check လုပ်ပေးတယ်ပြီးတော့ warning ပေးထားတာလေးတွေကိုသူက check လုပ်ပေးရပေါ့နော်ဘာကို error ပြတယ်လဲဆိုတော့အမှာ missing alternative text တဲ့နည်းနည်းမှားနေတဲ့ဟာလေးတွေပေါ့နော်အမှားဒါဆိုရင် in one နဲ့အမှားတွေရှိတဲ့နေရာလေးတွေဆိုရင်ဒီလို grammar မှားတယ်ဆိုရင်ဒီလိုအနီရောင်လေးနဲ့ပြပေးတယ်ပေါ့နော်ဒါတွေကိုဘယ်မှာရှိလဲဘယ်နေရာတွေမှာရှိသေးလဲဆိုတာတို့ဆိုကြပါစို့အမှာ paragraph နေရာမှာကျွန်တော်အဲ့လိုရေးကြည့်မယ်ဒါဆိုရင်အမှားလေးပြသွားပြီပေါ့နော် accessibility ကိုတစ်ချက်ပြန်နှိပ်ကြည့်လိုက်မယ်ဒါဆိုရင်သူမှားတဲ့နေရာလေးကိုသူချက်ချင်းပြပေးတယ် in 1နဲ့အမှာ slide 2မှာရှိပါတယ်တဲ့မှာ slide 2မှာရှိတယ်in 10နဲ့ slide 2မှာပဲရှိတယ်တဲ့in 11ဆိုရင်ဒီမှာသူဒါလေးနဲ့ပြပေးတာပေါ့နော်slide 2မှာပဲရှိတယ်ဒီကောင်ဆိုလဲ slide 2မှာပဲရှိပါတယ်တဲ့အမှာဒါဆိုရင်ဒီကောင်ဆိုရင်ဒီနေရာမှာရှိတယ်ဒါတွေကိုကျွန်တော်တို့အလွယ်တကူကြည့်လို့ရတယ်ပေါ့နော်အလွယ်တကူကြည့်လို့ရတယ်နောက်တစ်ခုကပါလဲဆိုတော့missing slide title တဲ့ title တွေရှုပ်ထွေးနေတာပေါ့နော် title တွေမမှန်ဘူးလို့တော့ပြောပေးပါတယ် slide 5မှာကျွန်တော်တို့ရေးထားတဲ့ title ကသူ့ရဲ့ format နဲ့တိတ်ပြီးတော့မကိုက်ငင်ဘူးဆိုပြီးတော့ပြောချင်တာပါ slide 6မှာလည်းအဲ့လိုပါပဲ slide 7မှာလည်းဆိုတော့ title မရှိဘူး amazing ဖြစ်နေပါတယ်ဆိုပြီးတော့သွားပြပေးတာပေါ့နော်ဒီမှာလည်း title မရှိဘူးเนาะအဲ့လိုလေးတွေ amazing တွေပြပေးပါတယ်အမှားလေးတွေသွားပြပေးရပေါ့နော်နောက်တစ်ခုက check
ပြန်လုပ်ချင်တယ်အမှာ warning တစ်ခုပေးထားပါတယ် hard to read text construct ဆိုတော့ဖတ်လို့ခက်တဲ့အရာလေးတွေသူက recommend check လုပ်ပေးတာပေါ့နော်ကိုကပြင်သိရင်ပြင်ပေါ့နော်ဆိုတော့ဒီနေရာမှာ slide 5မှာဘာတွေခက်တယ် slide 5မှာတော့ကျွန်တော်ခက်တာတော့မတွေ့ဘူးဟိုခေါင်းစဉ်ကိုပြောတာတင်တယ် slide 6မှာလည်းဒါလေးကိုသူကပြောချင်တာတင်တယ်ဒီမှာဆိုရင်နည်းနည်းရှုပ်ထွေးနေတာဖတ်လို့တိတ်အဆင်မပြေဘူးဆိုပြီးတော့သူကပြောတယ်ပေါ့နော်အကြမ်းပြင်း check လုပ်တဲ့နေရာမှာတူတော်လေးအသုံးဝင်ပါတယ် check reading order 6 step တော့ဒါလေးကပါလဲဒီကောင်လေးကျွန်တော်သိပြီးတော့နားမလဲဘူးက check reading order ဆိုတော့ထားလိုက်ပါတော့ဒီ accessibility ကအသုံးဝင်ပါတယ်ကို presentation တခုလုပ်လိုက်ရင်ဒီ check accessibility ကိုသုံးပြီးတော့ကိုပြင်သင့်တဲ့ဟာလေးတွေကိုကိုကြိုတင်ပြီးတော့ပြင်လို့ရတယ်ပေါ့နော်ပြီးတော့နောက်တစ်ခုက search ပါအရင် PowerPoint version တွေမှာတော့ research ဆိုပြီးတော့တွေ့ရတယ်ပေါ့နော်ကိုက PowerPoint တခုကိုပြင်နေတယ်ဒီ IT နဲ့ပတ်သက်တဲ့ဒီ information တခုပေါ့နော်ဒီ presentation တခုပြင်မယ်ဆိုရင်ဒီ search ကိုအသုံးဝင်ပါတယ်အခုဒီ slide တခုလုံးရဲ့ဒီ content တွေကိုရေးတယ်ပြီးတော့နောက် slide မှာဘာအကြောင်းကိုရေးချင်တယ်ကိုမသိတဲ့အကြောင်းအရာတွေကို search လုပ်ချင်ရင်အမှဒီကနေ search လုပ်ပေါ့နော်ဆိုတော့ဒီ search လေးကိုနှိပ်မယ်ဆိုရင်အမှ search လုပ်လို့ရပါတယ်ဒီ Microsoft SalaiKyaw of the Microsoft PowerPoint ခုနကတော့က trigger ကွန်ပျူတာကြောင်နေတယ်သူက online နဲ့အလုပ်လုပ်ရတယ်ဆိုတော့ Microsoft PowerPoint RIGG trigger animation အကြောင်းကျွန်တော်တို့သိချင်တယ်ဆိုကြပါစို့အဲ့လို search လုပ်လို့ရတယ်အဲ့မှာPowerPoint tutorial YouTube link ကိုပေးထားတယ်ပြီးတော့ဒီမှာဒါဆိုရင် website ဒီ Microsoft ရဲ့ website link တွေပေးထားတယ်ပေါ့နော်ဒီကနေကိုလေ့လာလို့ရတယ်ရှာလို့ရတယ်အမှ more ဆိုတဲ့နေရာမှာ website based တွေကိုပဲတက်ကြည့်ချင်တယ်ဆိုရင်တော့ web ကိုရွေးပေါ့နော် media ဆိုရင်တော့ဓာတ်ပုံတွေ video တွေ audio တွေပါလာပါလိမ့်မယ်ဆိုရင်တည်တယ်ပေါ့နော် help file ဆိုရင်ဒီ Microsoft ရဲ့ဒီ help ထဲပါလာတဲ့ဒီ animation ကိုရှာလိုက်တဲ့ဟာနဲ့ guide နေတဲ့ဟာသူကချပေးတာပါ all ဆိုရင်တော့အကုန်လုံးကိုတွေ့ရမှာဖြစ်ပါတယ်ဆိုတော့ခုနကတော့ trick animation ကိုသိချင်ရင်ဒီကနေရှာပြီးတော့ဒီ PowerPoint မှာ reference လုပ်လို့ရတယ်ပေါ့နော်ပြီးတော့နောက်တစ်ခုကပါလဲဆိုတော့ကျွန်တော်တို့ဒီ language တွေကနေ translate နဲ့ language ဆိုပြီးတော့တွေ့ရပါတယ်ကျွန်တော်တို့သိချင်တဲ့အရာတွေကို language တွေပြောင်းပြီးတော့လုပ်လို့ရပါတယ်ဒီကောင်လေးကိုကျွန်တော်တို့ select လုပ်ကြည့်လိုက်မယ် select လုပ်ပြီးတော့ translate ကိုနှိပ်လိုက်မယ်ဆိုရင်ကျွန်တော်တို့ translator Microsoft ရဲ့ translator တခုပေါ့နော် Google မှာလည်း translator တခုရှိတယ်ဒီနေရာမှာကျွန်တော်တို့အပွားဟာဒီ text English language ဆိုပြီးတော့ဒီ text လုပ်တယ်ပေါ့နော်ဆိုတော့ကိုလိုချင်တဲ့ဘာသာစကားကိုပြောင်းလို့ရတယ်မလေးစာနဲ့လည်းပြောင်းလို့ရပါတယ်ကျွန်တော်မလေးပြောင်းကြည့်လိုက်တယ်မလေးရှားစာပေါ့နော်ဒါဆိုရင်မလေးရှားစာပါမလေးရှားစာနဲ့insert လုပ်လို့ရတယ်ခုနကတော့ကျွန်တော်မြန်မာစာကိုကျွန်တော်လုပ်ထားပါတယ်Burmese ဆိုတော့မြန်မာဆိုပြီးတော့ရှာလိုက်မယ်MY နဲ့ဆိုမြန်မာ Burmese ပေါ့နော်မြန်မာ Burmese ကိုနှိပ်လိုက်မယ်ဆိုရင်သူကမြန်မာလို့ automatic ဘာသာပြန်ပေးပါတယ် insert ကိုနှိပ်လိုက်မယ်ဆိုရင်ဒီမှာသူကဘာသာပြန်ပြီးတော့တင်ဆက်ပေးတာပေါ့နော်လုပ်ပေးတာပေါ့ဆိုတော့အသုံးဝင်ပါတယ်ဒီအများကြီးထောက်ကူမပြုတ်ရင်တော့မှဒီအများကြီးမမှန်နိုင်ဘူးเนาะ auto translate လုပ်တဲ့ဟာအများကြီးမမှန်နိုင်ပေမဲ့အတင်းလောက်ဒီအတိတ်ပြန်နားလဲသွားတာပေါ့နော်အဲ့လိုလေးတွေဘာသာပြန်လို့ရပါတယ်ဆိုတော့အားလုံးအဆင်ပြေကြပါစေ